တိုင်းဒေသကြီးနဲ့ပြည်နယ်တွေရဲ့လုံငွေကိုဖြည့်ဆည်းဖို့အတွက်မူလထောက်ပံ့ငွေထက်7.9ဘီလီယံပုံမှုပြီး2018ခုနှစ်ဘီလီယံရရထားတယ်လို့စီမံကိန်းနဲ့ဘန်နိုင်းဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးစိုးဝင်းကပြောကြားခဲ့ပါတယ်။ဇူလိုင်လ24ရက်နေ့ကပြုလုပ်တဲ့ဒုတိယအကြိမ်ပြည်တော်စုလွှတ်တော်နဝမပုံမှန်အစည်းအဝေးပထမနေ့မှာ2018နှစ်ထောင်စကိုကုနှစ်ဘန်နိုင်းနှင့်ပြည်တော်စုရဲ့
bacha dwa gaira phi ba re se shin na thau se ku ni ma na thau na se na thau na se ti ku ni ni la ban na yi lya tha che mya ku pao pwai ma tin pya ba tin phi ba re na ka yi khmya pi ron su shin phwe si mya ye na thau se shin na thau se ku ban na yi ni a ya a thong man yi ngwe si mya ma mya ha au ba tin au ba tin ပြပါတိုင်းဖြစ်ပါတယ်စုစုပေါင်းရငွေကျပ်24.95 trillion သုံးငွေစုစုပေါင်းကျပ်24.95 trillion လူငွေ၄ဒသမ9တုံညာသုံး trillion GDP တန်ဖိုး1.6 ဒသမ9ချောက် trillion လူဝင်တဲ့GDP အချို့ဒီသမားအချောက်နှစ်ရပါတယ်။ဒါပြင်တိုင်းဒေသကြီးနဲ့ပြည်နယ်တွေကိုခွဲပြီးတဲ့အခွန်ဝေစုနဲ့ပတ်သက်ပြီးနိုင်ငံပိုင်ကဏ္ဍကကောက်ခံရရှိတဲ့ကျပ်52ဒသမ2995ဘီလီယံကိုနှစ်လက်ဗန်နာရေးမူပေါင်းအရအညွှန်းကိမ်းများဖြင့်တွက်ချက်ခွဲပေးခဲ့ပြီးပုဂ္ဂလိကကဏ္ဍနဲ့သမဝယမကဏ္ဍတို့ကတင်သွင်းတဲ့သွေးကုန်များပေါ်ကောက်ခံရရှိတဲ့ငွေများမပါဝင်ဘဲကုန်သွယ
ဒီနေ့ကနေတော့တိုင်းဒေသကြီးပြည်နယ်အလိုက်ကောက်ခံရရှိတဲ့ပုံမှုတွေပြီးခွဲယူပေးခဲ့ရာစုစုပေါင်းခွဲယူပေးတဲ့ပမာဏဟာကျပ်36.3ဘီလီယံဖြစ်တယ်လို့လည်းသိရပါတယ်။ဒါအပြင်ပြည်တော်စုလက်တော်ဆိုင်ရာဖွံ့ဖြိုးရေးရမွေဖြစ်ကျပ်33.3နှစ်3.3ဘီလီယံကိုလည်းရာသာပေးခဲ့တယ်လို့စီမံကိန်းနဲ့ဗဟိုင်းဝန်ကြီးရဲ့ရှင်းလင်းတင်ပြချက်အရသိရပါတယ်။